ဟစ်ဘိုလာတွေကိုတင်မှုတဲ့ပေကြတွေပောက်ကွဲမှုနဲ့ပတ်သက်ပြီးဒါနဲ့ပတ်သက်ပြီးဖြစ်နိုင်ခြေကိုထိုင်ဝမ်ကွန်မြူနီနဲ့အာနာပိုင်တွေကစုံစမ်းစစ်ဆေးနေပါလေ။လက်ဘရွန်ဟစ်ဘိုလာတပ်ဖွဲ့ဝင်တွေတုံးဆွဲနေလို့ပောက်ကွဲခဲ့တဲ့ပေကြတွေရဲ့မူလဇင်းမြေကိုစုံစမ်းစစ်ဆေးမှုရဲ့တစ်စိတ်တစ်ပိုင်းဖြစ်ထိုင်ဝမ်စုံစမ်းစစ်ဆေးသူတွေကတီနီယာလူခုကိုစနေမာ9ရက်နေ့ကရှာဖွေနေကြောင်းအာနာပိုင်တွေကပြောပါလေ။လက်ဘရွန်မှာစနေမာ16နဲ့18ရက်ကသတင်းမက်ဆေ့ချ်ပို့တဲ့ပေချာနဲ့လမ်းလျှောက်စကားပြောဆက် walkie talkie ရာနဲ့ချီပောက်ကွဲပြီးနောက်ဟစ်ဘိုလာတွေလက်ထဲကိုတင်းစပစ်စီတွေဘယ်နေရာကနေဘလို့ပို့ဆောင်ခဲ့လဲကြားထဲမှာဘယ်နေရာမှာကြက်ကြခဲ့လဲဘာတွေထည့်ခဲ့လဲဆိုတာကြီးကြီးမားမားမေးခွန်းထုတ်စရာဖြစ်နေပါလေပောက်ကွဲမှုကြောင့်အနည်းဆုံးလူ38ဦးသေဆုံးခဲ့ကြောင်းလက်ဘရွန်ကျမ်းမာရေးဝန်ကြီးဌာနကပြောပါလေထိုင်ဝမ်ရဲ့ Go Apollo ကုမ္ပဏီကထုတ်တဲ့ပေချာတွေကိုတင်ပို့ခဲ့ရမှာအစ္စရေးကကြားဖြတ်ပြီးပောက်ကွဲစီတဲ့ပစ္စည်းတွေထည့်သွင်းပေးလိုက်ကြောင်းအမေရိကန်နဲ့တခြားအမည်မဖော်လိုတဲ့သတင်းချင်းမျိုးတွေကိုကိုးကားပြီးနေရော့တိုင်းကရေးထားပါတယ်ဒါပေမဲ့ထိုင်ဝမ်အခြေစိုက် Go Apollo ကတော့အဲ့ဒီစပစ်စီတွေကိုထုတ်လုပ်ခဲ့တာနဲ့ပတ်သက်လို့ပြပြတော့တားညှင်းဆုခဲ့ပြီးထိုင်ဝမ်ဆိုးရရှိနေတွေကပေချာတွေရဲ့ဈေးမြင့်ကိုစတေမာ16ရက်နေ့ကစတင်ပြီးစုံစမ်းစစ်ဆေးခဲ့ပါတယ်တပ်တွေနှစ်ဦးကိုတွေ့ဆုံမေးမြန်းပြီးနေရာလေးခုကိုရှာဖွေဖို့စုံစမ်းစစ်ဆေးဘူရိုရဲ့မြို့သားလူကြိုရင်စခန်းကိုညွှန်ကြားထားတယ်လို့တိုင်ပင်မှာရှိတဲ့အစိုးရရှိနေရောကထုတ်ပြန်ပါတယ်ရှာဖွေတဲ့တင်နေရာတွေဒါမှမဟုတ်လူပုဂ္ဂိုလ်တွေကိုခေါ်ယူစစ်ဆေးမေးမြန်းတဲ့နေရာကိုထုတ်ဖော်ဖို့တော့ညှင်းဆန်ထားပါတယ်။သက်ဆိုင်ရာဆောင်ရွက်ဆောင်ရွက်တွေနဲ့ချက်လက်တွေပေးရမှာသူတို့တွေပူးပေါင်းဆောင်ရွက်ခင်ပါတယ်လို့ဆိုပါတယ်။စတေမာ18အစောပိုင်းကကိုအပ်ပိုလ်ကုမ္ပဏီကြီးကအခင်းဖြစ်ပွားခဲ့တဲ့ပေးကြတဲ့ဟာထိုင်ဝမ်မှာယာနုံပြည့်ထလို့တာမဟုတ်ဘူးလို့ပြောပါတယ်။စတေမာ18မှာကိုအပ်ပိုလ်ဟာသူ့ရဲ့မိဖက်ဖြစ်တဲ့ဟန်ဂေရီဘူဒါပတ်မြို့အခြေဆိုင် BAC Consulting KFT ကုမ္ပဏီကိုလည်းညှို့ထိုးခဲ့ပါတယ်။ဟန်ဂေရီကုမ္ပဏီဖြစ်တဲ့ BAC ကိုသူ့ရဲ့ကုမ္ပဏီစိတ်အသုံးပြုခွင့်ပေးထားကြောင်း Go Apollo ရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သတင်းမီဒီယာတွေဖော်ပြခဲ့တဲ့ပေချာမော်ဒယ်ကို BAC မှထုတ်လို့ရောင်းချခြင်းဖြစ်ကြောင်း Go Apollo ကထပ်လောင်းပြောပါတယ်။ဒါပေမဲ့ BAC ကဟန်ဂေရီနိုင်ငံထဲမှာထုတ်လို့တာမရှိဘူးဒါမှမဟုတ်လုပ်ငန်းလေပတဲ့နေရာမရှိတဲ့ကုန်သွယ်ရေးကြားခံတာဖြစ်တယ်လို့ဟန်ဂေရီဆိုရကပြန်ပြောပါတယ်။ပေါက်ကွဲမှုဖြစ်ခဲ့တဲ့ပေချာတွေရဲ့လို့ဝဆန်းကျင်မှာဘူဂေရီးယားကိုလည်းပြန်သွားပါတယ်အခုကဘူဂေရီးယားအာနာပါနီဟာလည်းဆိုဖီယာမြို့တော်အခြေဆိုင်ကုမ္ပဏီတစ်ခုရဲ့ပေချာတင်မှုရောင်းချမှုမှာဖြစ်နိုင်ခြေရှိတဲ့ပတ်ဝန်းကျင်ပတ်သက်မှုကိုလေးလာရှာဖွေနေတယ်လို့သိရပါတယ်